လည်းရှိဒီမှာဆိုလို့ရှိရင်ဒါပြီးခဲ့ရက်တုန်းကအကုန်လုံးပဲဒါတီမှာပေါ့နော်ဒီအမေရိကန်ရဲ့ Republican ရဲ့ဒီသမ္မတလောင်းဖြစ်လာဖို့အတွက်ရေပန်းစားနေတဲ့ Donald Trump သူနဲ့ဆိုင်တဲ့အကြောင်းအရာပေါ့အခုဆိုရင်ဒီ Donald Trump ကိုပေါ့နော်ဒီဗြိတိန်ကိုဝင်ခွင့်မပေးနဲ့ပတ်သက်ပြီးတော့ဒီစူပေါင်းလက်မှတ်ရေးထိုးတောင်းဆိုမှုကဒီလက်မှတ်ပေါင်း2သိန်းကျော်အထိရှိလာခဲ့တဲ့ဆိုတဲ့အကြောင်းအရာပါဒီ Republican ရဲ့ပေါ့နော် American မှာဆိုလို့ရှိရင်ဒီ American ဒီသမ္မတလောင်းဖြစ်လာဖို့အတွက်ကိုရေပန်းစားနေတဲ့ American ရဲ့စီးပွားရေးလုပ်ငန်းရှင်တူဖြစ်တဲ့ Donald Trump သူနေနေရပြီးခဲ့ရပိုင်းတော့ဆိုရင် CNN နဲ့ဒီ interview တစ်ခုမှာဆိုရင်ဒါမွတ်စလင်နဲ့ပတ်သက်ပြီးတော့ဝန်မှုတွေရှိခဲ့တယ်ပေါ့နော်ဒီကတော့သူနေနေရဒီမွတ်စလင်တွေကိုဆိုလို့ရှိရင်ဒီအမေရိကန်ကိုပေါ့နော်ဒီဝင်ရောက်ခွင့်မပေးဖို့နဲ့ပတ်သက်ပြီးတော့သူနေနေဒါပြောဆိုခဲ့တာပေါ့အခုဆိုရင်လည်းပဲသူ့ရဲ့စကားနဲ့ပတ်သက်ပြီးတော့လည်းပဲဒါဝေဖန်မှုတွေတော်တော်လေးကိုပဲခံနေရတဲ့အခြေအနေပေါ့အခုဆိုရင်လည်းပဲဒီ Donald Trump ကိုဆိုရင်ဗီတိန်ကိုဝင်ခွင့်ပိတ်ပင်ရေးနဲ့ပတ်သက်ပြီးတော့စုစုပေါင်းပေါ့နော်ဒီစုပေါင်းဒီလက်မှတ်ရေးထိုးထားတဲ့လှုပ်ရှားမှုမှာဆိုလို့ရှိရင်ဒီလက်မှတ်ပေါင်းအနေနဲ့ကတော့ဒီ2သိန်းနဲ့3000ကျော်ပေါ့နော်ရှိနေပြီဖြစ်တယ်ဆိုပြီးတော့သိရပါတယ်ဒီကတော့ဒီအမေရိကန်နိုင်ငံအတွင်းကိုဒီမွတ်စလင်တွေဝင်ရောက်မှုတားမြစ်ဖို့အတွက်ကိုဒီ Mr. Trump ကပေါ့နော်တောင်းဆိုမှုနောက်ပိုင်းမှာဆိုလို့ရှိရင်လည်းပဲဒီဗီတိန်နိုင်ငံသားအချို့ကသူ့ကိုဗီတိန်နိုင်ငံနဲ့ဝင်ခွင့်မပေးခုလိုမျိုးတောင်းဆိုနေကြတာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီလိုတောင်းဆိုထားတဲ့လက်မှတ်ပေါင်းအနေနဲ့ကတော့3000ကျော်ပြီဆိုရင်ဒီတောင်းဆိုမှုကိုစဉ်းစားဖို့အတွက်ဗီတိန်လှတ်တော်မှာဆွေးနွေးမှာဖြစ်ပြီးတော့ဗီတိန်အစိုးရကနေလည်းတရားဝင်စာထုတ်ပြီးတုံ့ပြန်သွားမှာလည်းဖြစ်ပါတယ်ဗီတိန်ကအမုန်းစကားပွားသူတဦးတယောက်ချင်းစီကိုပြည်ဝင်ခွင့်ပိတ်ပင်ထားပြီးဖြစ်ပြီးတော့ဒီစင်းမြင့်အတိုင်းပဲဗီတိန်ကိုဝင်ကျင်တဲ့လူတိုင်းအနေနဲ့ကတော့ကျင့်သုံးသင့်တယ်လို့လည်းလက်မှတ်တောင်းခံလှော်ထဲမှာဖော်ပြထားရှိပါတယ်ဟုတ်ပါတယ်မနက်ကစောပေါ့နော်သူ့လိုမျိုးဒီလိုအမေရိကန်ရဲ့သမ္မတလောင်းဖြစ်နေလဲပဲရေပန်းစားနေတဲ့ဒီလူတူကခုလိုမျိုးပြောဆိုလိုက်တဲ့ဆိုတဲ့ခါကျတော့ဝေဖန်မှုတွေကဒါတော်လေးကိုပဲဒီပြင်းပြင်းထန်ထန်ခံနေရတဲ့အခြေအနေပေါ့နော်ဟုတ်တယ်ဒီမှာဆိုလို့ရှိရင်လည်းဒီကောက်ဒီခွဲခြားမှုပုံစံမျိုးဖြစ်သွားတဲ့ဆိုတဲ့ခါကျတော့ဒါဝေဖန်မှုတွေခံနေရတာပါဟုတ်ပါတယ်အခုလက်ရှိမှာဆိုရင်လည်းပဲဒီ Mr. Trump ပေါ့နော်သူ့လိုနဲ့ဆိုရင်လည်းပဲဒီအမေရိကန်တွေကိုဒီမွတ်စလင်တွေပေါ့နော်မဝင်ရေးတောင်းဆိုမှုနဲ့ပတ်သက်ပြီးတော့ဒါဗီတိန်မှာလည်းပဲခုလိုမျိုးဒါကြေကြေပြင်းပြဝေဖန်ခံနေရတယ်စကော့တလန်အစိုးရအနေနဲ့ဆိုရင်လည်းပဲဒီစကော့တလန်ရဲ့ပေါ့နော်စီးပွားရေးတက်မဲ့အဖြစ်ကနေပြီးတော့ဒီ Mr. Trump ကိုဒီဇမလ9ရက်နေ့တုန်းကဒါရုပ်သိမ်းလိုက်ပြီးလည်းပဲဖြစ်ပါတယ်ဒီ Mr. Trump ကိုတော့ဒီဗီတိန်တဲပေါ့နော်ဝင်ခွင့်မပေးရေးဒီတောင်းဆိုမှုမှာဆိုရင်ဒီစူပေါင်းပေါ့နော်လက်မှတ်ရေးထိုးတဲ့ဒီလှုံ့ဆော်မှုကိုတော့ဒီအသက်63နှစ်အရွယ်ရှိသူဒီ Scotland သူပေါ့နော်ဒီ Susan Kelly ကနေပြီးတော့ပြီးခဲ့တဲ့ဒီ Incarnate ကလေးကနေပြီးတော့စတင်ဆောင်ရွက်ခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒီ Donald Trump ကိုပေါ့နော်ဗီတိန်ကိုဝင်ခွင့်မပေးနဲ့ပတ်သက်ပြီးတော့ဒါစူပေါင်းလက်မှတ်ရေးထိုးတောင်းဆိုတဲ့သတင်းအကြောင်းအရာပါနော်ဟုတ်ကဲ့ပါရှင့်